muna shiri ya gwata ndaba ya gwata ya siyo ya ne buda udai ne ya mo bula o buda myo ne ya muna shiri ya dai ne mai a bian tai ma kwa u no da myo ya gwa be o ဆောက်လိုက်တော့မှာသူကရက်ရက်ကွက်တမျိုးပေါ်ရက်ကွက်ရအောင်มาလေသူကဟိုတယ်ဆောက်လို့ရလို့ဆိုပြီးတော့มาနိုင်ငံသားတဲလို့ရလို့ညောင်မျိုးတမျိုးတွေကိုတင်းအော်ဖျင်းလဲအဲ့ဒါပေါ့မင်္ဂလာပါဦးဇင်ဘောရကွင်ဆရာတော်ဒီမူလာရှိဒီကိုလုံခဲ့တဲ့အဲနေပေါင်း20အစိတ်လောက်ကရောက်ခဲ့တယ်ပေါ့အဲ့တော့ဒီလိုကြောက်လန်းနေပါဒီလိုတာလန်းမဟုတ်ဘူးဟိုးရင်တော့အဲ့လိုကြောက်လန်းမှာပါပဲကာမောကတော
ော့အဲ့ကျိုးတော့မှဥညာရအဲ့ကျိုးတော့မှဆိုင်ကယ်စီလာစူပါကက်စီပြီးချရိုက်တာအဲ့ဒါအော်ကိုငယ်ဒါဒီဘက်ကတအားနေစင်ပါအဲ့အကျိုးတော့မှဟုတ်တယ်အဲ့ကျိုးဥညာစဉ်းစားနေသူတော့မှအကျိုးရမှာမှဘုန်းတော်လမ်းလျှောက်ပြီးတော့တပုံရိုက်တာတော့ဘုန်းဝင်ကြည့်တာတော့တော့ပြီးတော့ကဘုဘက်ထိတ်မှချခဲ့မယ်ဘုန်းတော်အဲ့မှာလမ်းလျှောက်ခဲ့လမ်းလျှောက်ပြီးတော့တောင်းလာခဲ့ပြီးတော့ဒီဘက်ကိုပြန်လာဒီဘက်ထိတ်မှပြန်လာဂျုံမယ်ပြီးတော့မှဒီဘက်ကိုပြန်ဆင်းမှဒီမူလာရှိတဲ့ချောင်းလေးကိုဟုတ်ဟုတ်ဟုတ်ကိုလေးလာတဘာဝရဲ့လောက်ဖြစ်တဲ့ခရီးယန်နည်းချောင်းနေတဲ့စတွေ့ရတာတော့အာစီချောင်းနေတူပါလေဒီလောက်အကြီးနေတာရှေးခေတ်ကတည်းကဆောက်ခဲ့တဲ့ဒါချောင်းနေပဲပေါ့ဟိုအရင်တော့လည်းဟိုလွတ်လပ်ရေးမြန်ခင်ခက်လဲရပြီးခင်မှာရှိခဲ့တဲ့အရှိတော်အနိုင်ကြောင်းနေပါဘူး။ဒါကဒီမှာအလားတော့အရှိနဲ့အဲဒါအဝင်ထွက်ပြီးတော့ဟိုကပိတ်ထားတယ်။ဒါဟိုရင်တော့လည်းဥစဉ်လာခဲ့တဲ့လမ်းတော့ဒီလမ်းမှာတဘာဝတန်းရှိခဲ့တဲ့အဲကြောက်လမ်းလေးတွေနဲ့အဲ့ရနိုင်ဒီကြောက်တုံးလေးတွေပေါ်တဲ့ဒေသမှာအဲဦးကမောင်တဲ့လူခုံမဲ့မောင်ခမောင်တဲ့ဘဝတိုင်းဒီဘက်ကိုလာခဲ့ပြီးပါတယ်။အဲဒီမမကတ္တရာလေးခင်တော်တူတည်တယ်အခုစဉ်မူလာရှိတိဂျူဒရာအခုဖြစ်ထားတဲ့ဒီဘက်ကတရာပေါ့အဲဦးစဉ်တရင်းသားလေးမှလည်းတစ်ခါတွေ့လိုက်ပါတယ်ဒီတရာဖွင့်မွေးလေးပါတယ်ပြောချင်တာကတော့ကိုရောက်ခဲ့ဦးတဲ့အရက်မှာလှပတဲ့သဘာဝနဲ့လှပတဲ့ယူယူလေဒီသားလို့ပြောမယ်မြန်မာနိုင်ငံရဲ့ပထမဦးဆုံးသောအစောဆုံးသောနေရာပေါ့ဒါအဲဒီမိတီရဲ့ဖြစ်ဒီရယူရယူလက်ဒီသားဖြစ်ပြီးတော့ဘာကျင်လန်းလို့ပြောရမယ်အပြိုစစ်စစ်ဒေတာတွေပါတဘာဝရဲ့ပဝန်းကျင်မပြည့်စည်သေးတဲ့အလိုက်နဲ့အတူအဲအခုလာရောက်ပြီးရကြီးစုလေးလာနေတယ်ဥစဉ်စီးခဲ့တဲ့ဒါမှမဟုတ်တရားနဲ့သူတို့ပြောရတယ်ပြောမမဟုတ်တာမပြောဘူးအဲ့ကဲမယ်ရှေ့တော်ဒီတရားပါတော့အော်ဒါ view point လေးနော်ဟုတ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 ်ကောင်းပြီဒီနေ့တောင်းယူပြီးရပို့ဆောင်နေကိုရဲရတော့အကုန်လုံးပို့ဆောင်နေတာပါပဲဒါသူ့ရဲ့ကားလေးနဲ့သူ့ရဲ့စီးတော့ယင်လေးနဲ့ဥစဉ်တို့ခီးရှိဆယ်ရင်တဘာဝရဲ့ကြောက်မြေကြောက်သားရင်နဲ့မူလာရှိတိဂျိုဒရာဆိုတာဟောငှက်ကလေးကြီးပြီးသွားပြီ။ဟိုအောက်မှာလူတွေမနာလမ်းလျှောက်တယ်ချောင်းရည်စိန်နဲ့ဟိုမှာရေခတ်နေတယ်။ပြောချင်တာကရေတော့ရဲ့ငုံကြီးတန်နေလား။အရာရီမြေဖြားမှာအလားတရားရဲ့နယ်ပြည်စုံနေတဲ့မူလာရှိတိဂျိုဒရာဟာဥစဉ်လူငယ်ဘာဝပဲပြောရမလားလူလက်ပိုင်းမှာဥစဉ်မြကြီးနာကအဲလုပ်ငန်းရှင်တယောက်ဥစဉ်စီယာငွေကြီးတွေယူထားလို့ဥစဉ်ရဲ့စိုက်ပျိုးရေးစီးတွေလာဖြန့်စင်တော့ကကြည်ကြီးနာကမောင်ဗရန်အောင်စီရရဖို့အတွက်ဥစဉ်ဒီဘက်ကိုလာခဲ့တယ်။အဲ့လိုလာရင်ကနေပြီးတော့ဥစဉ်ကဥစဉ်ရဲ့တငယ်ချင်းကိုတိမျိုးအောင်ကဒီမှာမာကဥက္ကရအဲနောင်မွန်းမှာဖြစ်နေတာနဲ့တူတယ်။အဲ့ဒါဥစဉ်ကိုလင်းရင်နဲ့လာခဲ့ပါလားဆိုတော့လင်းညွန်ချုပ်ကြီးရဲ့လက်မှတ်နဲ့ဥစဉ်လွယ်လွယ်လေးရလာခဲ့တယ်။ဥဒါမူလာရှိတိဂျိုဒါဆိုတာတစ်ခေတ်တစ်ခါကတော့ဒါကြီးကိုပဲအသုံးချခဲ့ရတယ်။ကားမပေါက်ဘူးအခုကားလည်းမပေါက်ဘူးမအဲ့တော့တော့စိုက်ကယ်တွေသွားတယ်အဲ့လိုပဲလူတွေကအဲ့ပေါ်ဖြတ်ဒီမှာလာကြည့်တိတ်လာဗျာပြောလာကြည့် AI မြင့်ကမြင့်ချာမလိကနှလုံးသားတွေကမူလာရှိတိဂျိုဒရာလို့ပြောရင်ရပါတယ်မလိကမြင့်ထဲကိုဆင်းနေတဲ့ဒီချောင်းရည်နဲ့အတူအဲဒီချောင်းရည်ရဲ့အခုငုံကြီးတန်နေရေမောတန်နေလို့ပြောရမလားလွမ်းတဲ့လူတက်တော့ရေမောတန်နေဖြစ်ပြီးတော့ဒီစီရလူရောငုံကြီးရလို့ပြောမှာပါဒါမဲ့တေချာတာတခုတော့တဘာဝပတ်ဝန်းကျင်မပြည့်စုံသေးပါဘူးဒါကြောင့်ဦးညာကဘာကျင်လန်းဘာကျင်လန်းနဲ့ခဏခဏပြောပါတယ်ဘာကြောင့်လဲဆိုတော့ဒီဘက်ကိုလာကြည့်တဲ့သူတိုင်းစိတ်ချမ်းသာသွားလိမ့်မယ်အကယ်၍အခုလိုနေပွင့်နေတဲ့အခါဆိုရင်ဒီကဲတော်ကြီးရဲ့ဖွေးဖြူနေတဲ့တောင်နှခမ်းတက်တီးဟာနှခမ်းကြီးဆိုးထားတဲ့အပြိုမလေးလို့ချူဖွေးနေတဲ့ဒီကဲတော်ကြီးရဲ့စိတ်မှာ
မင်းညစ်တဲ့တောင်အလှတွေနဲ့အခုလိုကြောက်ဆိုင်ကြောက်သားကြောက်လုံးလေးများနဲ့တိဆောက်ထားတဲ့ကဘာတစ်ခုလိုပဲရှိနေပါတယ်ပြောချင်တာကတော့ဦးဇင်းတို့အလွန်မမောတယ်ဆိုတဲ့အမှုပညာအမှုအလှတွေရဲ့ကြားထဲမှာဟိုးမယ်ကျန်ဖြတ်သွားပြီးပြောက်ဒီဒရားနှစ်ခုရဲ့ရှင်ပြိုင်လာတဲ့တိုးတက်မှုကိုပြန်ပြောရင်နှစ်ပေါင်း20လို့ပြောရမှာပါအဲ့နေတော့ဒီတရားတွေကပြီးရင်၄၅ဆနစ်တည်းမရှိသေးပါဘူး။အဲဥစဉ်လဲရမ်းဖြစ်တာ14ဝါတောင်ဖြစ်ခဲ့ပြီးတော့ဒီမူလာရှိတိကျိုးတော်ကိုသတိရတဲ့စိတ်နဲ့အဲဥစဉ်ရဲ့တပည့်ရောဒကာလေးကိုစံတူလိုင်းဒီမှာတာနာရေးမှုဖြစ်လို့အလေပတ်လိုင်းရောက်ရှိလာတာပါ။ဘာပဲပြောပြောလှပတဲ့ဒီတရားလေးဥစဉ်ဖြတ်ချောင်းနဲ့ပြောကြအောင်နော်။အခုမြင်နေရတဲ့တိုင်တွေကိုကြည့်ရှေ့တော့ဘလူးလုံးဆိုတာဟိုးဒီအင်္ဂလိပ်ကဆောက်ခဲ့တယ်ပဲပြောရမလားဒီမှာအကုန်လုံးဥစ္စာတွေပြင်းများနဲ့ကြောက်လောင်းသွားတာမိလက်မိသားကိုဆိုတော့ဒီဒရားရဲ့ကျူခိုင်ခတ်မှုဟာနှစ်ပေါင်းများစွာလဲကြာပြီဒါပေမဲ့မြင်တွေ့ရမယ်ပြန်လဲပြင်စင်တာတွေအလှအပကြာဒီမှာနှစ်တရာနေ့က30နှစ်မိုင်းဆိုရန်ကုန်ကလာတာရှိတယ်မဟုတ်ဘူးဒါဆိုရင်မြကြီးနားလာလားမသိဘူးဒီမှာတော့ဒါရောထက်ထက်လဲရမှာပါဒီကျွန်းသားတွေဒီဒါတွေရတော့အကုန်လုံးအော်ဒီမှာအခုဆက်ကြေးမရှိအောင်လို့တားထားတာဒါမင်းလည်းစီးရမှာပါပဲဒါတော့အလားအပါတစ်ခုအနေနဲ့ဘာဝကိုတားပြီးဆိုတော့ဒီမှာမဲ့စီတို့ကောင်းတို့မြင်တွေ့ရအောင်ဒီအလားနဲ့ဒီဘာဝကိုဒီလားကြီးစီးကြိုးတာပေါ့ရင်တော့ဆက်ကြေးစီးတော့ဒုံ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 နဲ့ရင်ခုန်ခုန်စီးရတာပေါ့ဆိုတော့အောက်ကနေရိုက်ကြပေါ့အေးဟိုဟိုမှာကျမအကြီးလူတားတာလေကိုမအေးနဲ့ကမ်းရတယ်ဒီလူတားတာချောင်းချောင်းနဲ့တဘာဝပြင်းပြီးတော့ထိမ့်တာအခုနိုင်ရလောက်ကဟိုမှာဒီလေဟိုမှာကိုဟိုနာစင်းနဲ့အဲ့ဒီခွေးခွေးလေးမှာအေးခွေးတော့လာလှုပ်တယ်လာလှုပ်ထားရရတယ်ခုနမလီကမလီကဟိုစားဒီတကားရဲ့မနီးမွေးမှာရှိနေပါတယ်သူအဲ့ရမှာဟိုဦးဇင်းတို့ဟိုစင်းတဲ့နေရာကိုတိုက်ပြီးတော့အစင်းနဲ့နေအောင်တိုက်မှဒီအောက်ကိုဆင်းလာတယ်။အဲအယမရစင်းဟိုမှာတတုံကြီးများ။တဘာဝတတုံကြီးကြီးဟိုမှာပဲကြည့်လိုက်။ဟိုစမော။ဟဲ့လာဘာနဲ့ဒီဘာဝ။ကျွန်မလည်းပါရနေကော။အဲ့ဒါကြီးရိုက်ပြလဲဦးလေ။ဒီချိန်မှာတော့နန်းလျှောက်ဖို့မတင်တော့တဲ့အချိန်မျိုးတော့ရှိလာပြီ။ကောင်ဟိုအမှန်တော့ရှေးအောင်ပစ္စည်းတစ်ခုနေတယ်ဒီမှာဆိုရင်လူတယောက်ကျော်မကြတော့ကလေးတယောက်ကကျွန်းကြသွားနိုင်ပါလေအဲတယ်လီဖုန်းနဲ့အုပ်ပြုတ်ကြပွားရင်ပွဲကြီးတယ်သူအဲဒါကြီးဆွေးနေပြီနော်အဲရိုက်ပြပါရိုက်ပြပါဒါသူနိုင်ငံတော်ကလိုအပ်နဲ့လာပြင်ပေါ့ဒါအစိမ့်နဲ့ဖိလန်မလို့သူတို့လဲတော့ဒါအဟောင်းဒါအစ်စ်နင်လားအဟောင်းနဲ့အစ်စ်အေးအဟောင်းနဲ့အစ်စ်အဟောင်းကအစိမ့်နေချာသူလဲလဲထားပါတကယ်ရရနင်မမရရခုဆိုရင်တော့ဦးဇင်းနေနဲ့လဲဆက်လက်ပြီးတော့တင်ပြသွားမှာဟိုကူရရတာရှိလို့ဦးဇင်းရဲ့ဒကာလေးကိုအမြင်ပါအဲဦးဇင်းရဲ့ဖိုတိုဒရိုက်တာအက်ဒီတာအဲဒီနေ့ဒီဦးဇင်းလာပြီးတော့ဦးဇင်းရဲ့မိတ်ဆွေနဲ့ဦးဇင်းဒကာလေးဦးဇင်းနာမည်ဖော်ပြတာချစ်လို့ဘောင်းတော့ကြိုးစားမှုနဲ့အတူဦးဇင်းနဲ့အတူလှုပ်ရှားအောင်မြင်မှုအကြောင်းတရားတွေမှာငါးတယောက်ချင်းမဟုတ်ပါအဲ့တော့ပဲဘုရားကိုရင်သာနာဆောက်ရှောက်အဖွဲ့လို့ခေါ်တာပါတယောက်တည်းဦးဆောင်နေတာမှန်ပေမဲ့ကိုကိုတိုင်းမဲ့အားလုံးကိုလှုပ်ရှားပါအိုးဦးဇင်းလာတဲ့ဟာကြီးရဲ့အိုးနောက်ဆုံးသွားမဲ့လမ်းကြောင်းတွေတဘာဝတွေအေးဒီဘက်ကိုကြည့်ရအောင်ဘုရားဆက်ပြီးရအေးနောက်ပုံဘုရားကတော့ဒါနဲ့စလုံးနဲ့ပေါင်ရတယ်အေးအေးဘုရားကလူတွေဘက်တောင်ချုပ်မလာရဲဘူးလားမသိဟုတ်တယ်မလာရဲရအင်းမမိနိုင်တဲ့ဒီအလှရင်နဲ့ဦးဇင်းလုံငယ်နှစ်ပေါင်းမြောက်ဘက်ကသွားခဲ့တဲ့ဒီနေရာမှာအခုလိုသရားတွေကျိုးပိတ်နေကြတယ်လေပြင်တော့ပြင်ပါတယ်ဟိုဘက်ကအစ်အဲဒီဘက်ကအဟောင်းအဲ့နှချောင်းတော့ဆွေးနေပြီသို့တော့အဲ့တော့အကောင်းပေါ့အဲဒီမှာလုံအောင်ကျိုးနေတာလေတန်ညွန်ရိုက်တော့အောက်ကအောက်ပြင်နေမှလည်းကြီးဦးရွာကြီးဒါကြီးလှုပ်နေတယ်ဒါပေမဲ့အောက်မှာရေထဲမှာကြောက်သားလေးတွေမြင်နေရတယ်မြင်နေရတဲ့ကြောက်သားတွေအလှအောင်ကြည့်တဘာဝနဲ့ညှိနိုင်ရရင်သတိရှိနေလူအတွက်တော့ပညာတွေဖြစ်ပြီးတော့သတိမဲ့သူအတွက်တော့လောဘဒေါသနေရာတွေပါပဲဒီမှာမြင်တွေ့ရတဲ့နှခမ်းတွေဒရားတွေရဲ့ဘေးပေါင်တွေလည်းမရှိတော့ပါဘူး
ဲဒီဘက်ကသားလေးလမ်းလျှောက်လာဒါသူ့ဒီသားသားလေးတွေပေါ့အဲကြည့်ပါဦးဒီသားသားလေးအဲမှာချောတဖုံမြောက်ထလာသူကရူစီရဲ့စကိတ်ကလေးတွေပေါ့ဒီမှာတော့ဒရားလေးတွေတော်လေးဟုတ်တာဖြစ်နေပါပြီလမ်းလျှောက်ဖြစ်ုံပဲပြောမှာပါဟုတ်တော့ဒါကနှစ်ပေါင်းအနည်းဆုံး50ကျော်လောက်တော့ဒါလောကကြီးအလောက်ဖန်ဆင်းသွားပါလိမ့်မယ်။မင်းသားသတိထားသမီးအောက်က6ရက်မှာအပဲ့တွေပါတယ်။မမေဆိုသူတော်ကောင်းအပေါင်းတို့ပြောချင်တာကဒီလိုပဲသဘာဝအလှတွေရှားတွေကဆင်းမြင့်နေတဲ့လုံသားတွေဟဲ့အဲ့လိုရစ်ချယ်နေဟိုးဘယ်မှာတောင်းနေတော့ဒါကြီးကလှုပ်နေ။အဲအထက်အောက်ထလောက်ရိုင်းရင်အဲ့လိုရိမ့်ရိမ့်နေတာပေါ့။အဲ့လိုရိမ့်နေတယ်ဟုတ်ပြီပြောကျမ်းမာခြင်းချမ်းသာခြင်းနဲ့ပြီးွားပါပြီလို့ဇင်းတို့လည်းဒီလိုပဲအခက်အခဲကြီးကြားရအမတ်တရားကြီးကြောရင်မြန်မာနိုင်ငံသားတွေနဲ့ရောက်နေတော့ရောက်တော့အဲဒီမှာတောက်ကဆွေးနေပြီဒီနှချောင်းအစ်စ်ဒီဘက်ကနှချောင်းအဆွေးဒီဘက်ကအစ်စ်အလူအရှင်ကြီးရရာဒီဥရဲ့ပတိုင်မှုဒဏ်ကိုခံရတာပဲပေါ့ရှင်ရောရုပ်ရှင်ကားတွေကဓာတ်မကျူတော့ကြီးပြုတ်ကြတာတွေနိုင်ငံသားကားတွေထဲမှာလေအဲ့ဒါအဲ့တို့စီရဥစ္စာနှစ်ပေါင်း200ကျော်လောက်တရားကြီးတွေပေါ့ဒါနဲ့ပဲစိတ်ဝင်စားကြအကြောင်းတရားရင်းနဲ့ဒါရောထပ်ပြင်းမှုတဲ့မလျှောက်ရမစီရတွေပဲတားရတော့မဲ့သဘောဖြစ်နေတာပေါ့ဒီကုံညာသိင်းတဲ့အတူနိုင်ငံတော်အတွက်ဘာမှအကျိုးများမရှိရင်လဲပြင်းရမှာမဟုတ်ပါဘူးအဲဆွေးနေတဲ့ဘက်နဲ့အတူဟိုမှာကြောက်သားလေးတွေနဲ့ထားတဲ့ကြောက်တည်းရဲ့အလားနဲ့ချောင်းထဲကိုဆင်းရမယ်ဆိုရင်လည်းချောင်းရည်ရဲ့တဘာဝကိုတွေ့ရမှာပါမနေ့ကလည်းကြောက်စင်းချောင်းထဲမှာဦးစင်းတော့ဒီစိမ့်စိမ့်လေးတွေတောက်ခဲ့တယ်လို့ပြောရမှာပါပဲဘာဖြစ်လို့လဲဆိုတော့အလားနဲ့တဘာဝလေးဓာတ်ပုံလေးလာရိုက်ကြတဲ့ဒီနှခမ်းသားလေးပဲဒီဘက်ကမသွားရတဲ့သူလည်းအများကြီးပေါ့ဒါပေမဲ့ကလေးတွေလည်းဖြတ်တယ်လို့ဒေသသားလေးတွေကမဆမ်းမိမယ်ဟင်မကြောက်ရေစည်းတန်တွေကများတယ်ရေငိုတန်တွေကတော့မင်းတို့ရိုက်ဟင်အေးဘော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 အဲ့လေခုနကတည်းကသူတို့ကတော့ပြောနေတာဒီကျွာကတော့များသွားတဲ့ဒီစီမင်းများပါ။အော်အဲ့တော့လုံးဝပိတ်ပလိုက်ပြီ။ဒါကိုဖျက်သန်းငွေမပြူတော့ဘူးဆိုတော့ပဲ။ဟင်။ငွေတွေကဒီထဲမှာမောင်းဝင်လို့။အေးပေါ့အေးပေါ့အေးပေါ့ဟိုမှာလည်းတားထားတယ်။အေးပေါ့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 ။မောင်းရအောင်ရရမှာ။အေးပြောပါ။ဒီမှာဒီမှာ။တွေ့ခုနှစ်ပါလား။ဒီမှာပါ။ဟုတ်တယ်ဦးဇင်းတို့စင်းအဲ့ဒီတရားဟုတ်စာလှအလှနဲ့အေးအေးပြသွားတာ။ဒီကြိုရနခုအလားအဲ့လိုပဲဩစင်လာအဲခြေကားကူကြိုရဟောခြေကားတွေလည်းကူခဲ့တယ်ဒါအဲ့ဆိုတော့စစ်ခက်ကစစ်ခက်ကရှိမှာရှေ့တော့စစ်ကားတွေမကူခဲ့တာရှိမှာအင်းဦးဇင်းတို့တော်တော့ခြေကားပြောနေဟိုသာဆိုက်ကယ်စီးရတော့ရုံရုံနဲ့အဲ့လိုဒီနေရာကြီးကိုဒါအရောက်ချင်းခဲ့တာနိုင်ငံတော်လူကြီးတွေကဒီဟာကိုမချက်ခိုင်းဘူးဟိုဘက်ကတောင်ကွန်မြူနတီဒါကြီးပြီးတော့ညာလဲအေးပေါ့အေးပေါ့ဒီပိုင်းနေနဲ့အချင်းမာဒီလိုကျိုးသားတွေနဲ့တုံးခဲ့ရဟုတ်ကဲ့ဟုတ်တယ်ပြအောင်ဆိုပြီးတော့မဖြတ်ပဲနဲ့ဒီအောင်ထိမ့်သိမ့်ခဲ့တာဟုတ်တန်းတရားအဖွဲ့တွေကတော့ထိမ့်နေတာပေါ့ဟုတ်ပြီပေါ့ဘဟုကလည်းဟိုဒီအောင်ဘာလဲဟိုအက်ကန်ဆောင်ပေါ့ဒရားလို့တော့အဲ့လိုရှိနေမှာဟိုဘက်ဒရားဒီဘက်ဒရားကြားထဲမှာလေရှင်းလင်းဆောင်အင်းရှင်းလင်းဆောင်တို့အက်ကန်ဆောင်တို့အဲ့လိုရှိနေဦးအောင်မဆင်းတော့ဘူးနည်းနည်းချောက်နာတယ်မဆင်းနေတော့အေးခြံလဲအောင်မှာကဲကောင်းပါပြီဦးစင်ဓမ္မမိတ်ဆွေတွေကိုဒီလောက်ရှင်းလင်းတင်ပြပြီးပြီဆိုတော့လေအဲတကယ်တော့အောက်ကလည်းဆင်းမယ်ကွာကအကကြောက်ကန်းအလှလေးတွေရှောက်ကြည့်မယ်ဆိုရမှာပါ။ဦးစင်းနေနေလဲထားရတဲ့ပို့ပြီးဟိုးမှာကျုံမှာ location ဟိုးမှာအဲအဲ့လိုတစ်ပင်လေးတွေကြားရအိမ်လေးတွေအဲတိမ်လေးတွေကကြားရတော်တော်ရကြတိုက်အ
လာပါနဲ့သဘာဝတွေတင်ပြရင်ဦးဇင်းဘောရကိုင်ဆရာတော်ရဲ့မူလရှိတိကျူစွာအဲသာတဲ့မူလရှိတိရက်ွက်ကအလှကိုအခုတော့လမ်းပိတ်ထားတဲ့ဘဝနဲ့ပဲမြင့်တွေမတန်းတင်ဟိုမှတန်ကျိုးတွေပြအကုန်လုံးရက်လို့ရအောင်ပဲဆိုတာပဲပြောကြရင်နှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေကအိမချမ်းသာရှိပါစေသဘာဝရဲ့အလှတွေမပျက်စီးလောကကြီးကိုအလှဆင်ဓမ္မကိုမြင်မယ်ဆိုရင်ဘဝရဲ့အရှင်ဟာလေကိုပါပဲလို့ပြောကြရင်အတ္တကြီးအတ္တရဏထောမိမိကိုယ်သာကိုယ်ကိုရလို့စင်ញံသုံးတက်ကြပြီဘဝမှာဆုံးဖြတ်ရင်လွတ်မြောက်တဲ့ဘဝရရှိပါစေလို့ဆုတောင်းလိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေကအိမချမ်းသာရှိပါစေ